ဒီဒီဘက်တင်ဆက်ပေးမယ့် Crime Report အစီအစဉ်မှာတော့ငပူတော်မြို့နယ်အတွင်းစင်အသက်ခံရတဲ့ဖြစ်စဉ်တွေကိုတက်မတော်မြန်မာနိုင်ငံရဲတပ်ဖွဲ့နဲ့တတော်ဦးစီဌာနမှတာဝန်ရှိသူတွေပါဝင်တဲ့ပူးပေါင်းစစ်ဆင်ရေးဖွဲ့နဲ့ရှာဖွေဖမ်းဆီးဖော်ထုတ်တယ်ဆိုတဲ့ဖြစ်စဉ်တူဦးမြို့နယ်မှာပညာရေးဝန်ထမ်းတွေအတွက်ဗန်မားတဆင့်လစာငွေတွေထုတ်ယူရမှာ9000ငွေစက္ကူအများအတွင်းစက္ကူဖြူများရောနှောပါဝင်နေတဲ့ဖြစ်စဉ်မကွေးကံပြားလမ်းမေးမှာမီးရှို့အသက်ခံရတဲ့အမျိုးသမီးအလောင်းရဲ့ဥကောင်းတဲ့ခါမှာတနက်တန်ရာတွေတွေ့ရှိတာကြောင့် CND ကလွှဲပြောင်းစစ်ဆေးနေတယ်ဆိုတဲ့ဖြစ်စဉ်နှစ်လအတွင်းနိုင်ငံတော်လုံးမှာမီးလောင်ကျမှု330ကျင်းဖြစ်ပွားခဲ့ပြီး10ဦးသေဆုံးက2900ကျော်မီးပေးဒုက္ခရောက်ခဲ့တဲ့ဖြစ်စဉ်တွေပဲဖြစ်ပါတယ်ငပူတော်မြို့နယ်အတွင်းစင်အသက်ခံရတဲ့ဖြစ်စဉ်တွေကိုပူပေါင်းစစ်ဆင်ရေးအဖွဲ့နဲ့ရှာဖွေဖမ်းဆီးဖော်ထုတ်ခဲ့တယ်ဆိုတဲ့မှုကင်းဖြစ်စဉ်ပဲဖြစ်ပါတယ်ပူပေါင်းစစ်စင်ရေးအဖွဲ့ကတော်လင်းရှာဖွေရမှာမြစ်တရာကျိုးပိုင်းတစ်တိုပင်ကျေးရွာအနီးမှာအရေကုန်ခွာနရွက်နှမောင်းပေါင်နှချောင်းမရှိဘဲတပ်ဖြတ်ခံထားရတဲ့စင်တကောင်ကိုစတင်တွေ့ရှိခဲ့ပြီးဆက်လက်တော်လင်းရှာဖွေရမှာဘလူးချောင်းရွာအနောက်ဘက်မှာစင်သေးတကောင်နဲ့အတူစင်မုံဆိုးဂိုင်းအဖွဲ့လိုယူဆရတဲ့လူတစုကိုစင်အသားစိတ်28ပိတ်သာစင်အသားကြောက်5ပိတ်သာစင်နှမောင်းချောင်း2ပိတ်သာဒူးလေးတက်လက်မြား16ချောင်းဒါလေးကြောင့်ရန်ကတ်130ကနေဖမ်းဆီးရမိခဲ့ပြီးအခြားတရက်ခန့်နှုတ်မှာထွက်ပြေးသွားခဲ့တာပဲဖြစ်ပါတယ်။ဆက်လက်ရှာဖွေရမှာတောင်းရွေးနေရအနှံ့မှာစင်အသေး3កောင်နဲ့အတူစင်သက်ဂိုင်းမှလို့ယူဆရတဲ့သူတွေကိုတူမီတနက်3လက်နဲ့အတူစင်ဖမ်းရမှာအသုံးပြုတဲ့ပစ္စည်းတွေနဲ့ရှာဖွေဖမ်းဆီးမိတာပဲဖြစ်ပါတယ်။စင်သက်ကိုင်းလိုယူဆတဲ့သူ၉ဦးကိုပူပေါင်းစစ်စင်ရေးအဖွဲ့ကဖမ်းဆီးရမိပြီးငပူတော်မြို့နယ်ရဲတပ်ဖွဲ့မှတောရင်တိရစ္ဆာန်နဲ့တဘာဝပင်များကာကွယ်ရေးနဲ့တဘာဝနယ်မြေများဥပဒေပုံမှ39ကားကြီးပုံမှ39နဲ့အမှုဖွင့်အရေးယူဆောင်ရွက်နေပြီးတင်းလျှောက်နေတဲ့စင်သက်ကိုင်းဝင်လိုယူဆတဲ့သူတွေကိုဆက်လက်ရှာဖွေဖမ်းဆီးနေတာပဲဖြစ်ပါတယ်ဆက်လက်တင်ဆက်ပေးမယ့်ဖြစ်စဉ်ကတော့မူဦးပင်မြို့နယ်ကပညာရေးဝန်ထမ်းတွေအတွက်ဘဏ်ကနေတဆင့်လာသကောင်ဝင်ထုတ်ယူရမှာ9000ငွေစက္ကူအုံများအတွင်းစက္ကူဖြူများညှက်ထားတယ်ဆိုတဲ့ဖြစ်စဉ်ပဲဖြစ်ပါတယ်။မအူပင်မြို့နယ်မှာပညာရေးဝန်ထမ်းတွေအတွက်လစာငွေတွေကိုမအူပင်မြို့နယ်မြမစီပေါ်ရေးဘဏ်ခွဲမှတဆင့်တာဝန်ရှိသူတွေကတွားရောက်ထုတ်ယူရမှာထုတ်ယူလာတဲ့လစာငွေထဲမှာ7,200ကျော်နဲ့9000ကျပ်တဲ့ငွေစက္ကူ10ထုံးမှာစက္ကူဖြူတွေညှက်ထားမှုဖြစ်ပွားခဲ့တယ်လို့မအူပင်မြို့နယ်ပညာရေးဌာနမှသိရပါတယ်။ဖြစ်စဉ်မှာမအူပင်မြို့နယ်ကန္နန်းလမ်းမှာရှိတဲ့မြမစီပေါ်ရေးဘဏ်ခွဲမှာမြို့နယ်အတွင်းရှိပညာရေးဝန်ထမ်းတွေကိုလစာငွေတွေထုတ်ပေးဖို့အတွက်တာဝန်ရှိသူတွေကလစာငွေစုစုပေါင်း7,300ကျော်ကိုထုတ်ယူခဲ့ပြီးထုတ်ယူရမှာလစာငွေတွေကိုတအုပ်ချင်းစီစစ်ခြင်းမပြုဘဲနဲ့ပတ်စံအုပ်အရေးအတွက်ကိုသာစီစစ်ခဲ့ပြီးနယ်မြေတာဝန်ခံတွေကိုလစာငွေခွဲပေးခဲ့တာဖြစ်ပါတယ်။နယ်မြေ၃ခုမှာရှိတဲ့ကျောင်းတွေကိုခွဲပေးတဲ့လကောက်ငွေထဲမှာ9,010ကျော်အတွင်းစက္ကူဖြူများကိုတွေ့ရတဲ့အတွက်မြမစီပွားရေးဘဏ်ကိုပြန်လည်အကြောင်းကြားခဲ့တာဖြစ်ပါတယ်။ငွေစက္ကူထုတ်တွေထဲမှာစက္ကူစားတွေကိုညှက်ထားတဲ့အကြောင်းကိုမြမစီးပွားရေးဘဏ်ကိုပြန်လည်အကြောင်းကြားရမှာဘဏ်မန်နေဂျာကဘဏ်မထုတ်ပေးထားတဲ့ငွေသားများဟာပြန်လည်လာရောက်ပြသတဲ့ငွေသားတွေမဟုတ်ဘဲနဲ့ဘဏ်မထုတ်ပေးတဲ့ငွေသားတွေဟာပီနံကျိုးများနဲ့သာစီးထားတာဖြစ်ပြီးပညာရေးဌာနကလာရောက်ပြသတဲ့ငွေသားတွေဟာဘဏ်မထုတ်ပေးတဲ့ငွေသားတွေမဟုတ်ဘူးလို့ညှင်းဆုံခဲ့ပြီးလက်ခံထားခြင်းမရှိဘဲနဲ့မှတ်တမ်းနဲ့ဓာတ်ပုံသာရိုက်ကူးခဲ့တယ်လို့မအူမင်မြို့နယ်မြမစီးပွားရေးဘဏ်မှသိရပါတယ်အဆိုပါဖြစ်စဉ်ကြောင့်မူပင်မြို့နယ်မြမစီပွားရေးဘဏ်ခွဲမှာလုံခြုံရေးအရတက်ဆင်ထားတဲ့ CCTV ကင်မရာများမှတဆင့်ဖြစ်စဉ်တွေကိုပြန်လည်စစ်ဆေးနေပြီးပညာရေးဌာနမှငွေစက္ကူတွေမှားယွင်းလဲချောင်နေမှုအတွက်မြို့နယ်အတွင်းမှာရှိတဲ့ပညာရေးဝန်ထမ်းအားလုံးကိုငွေကျပ်3000ကျော်ပြန်လည်ကောက်ခံခဲ့ကာလစာများရှိသေးတဲ့ဝန်ထမ်းတွေကိုလစာငွေတွေအညီမျှခွဲဝေပေးထားတာဖြစ်ပါတယ်ဆက်လက်တင်ဆက်ပေးမယ့်ဖြစ်စဉ်ကတော့မကွေးကံပြားလမ်းမေးမှာမီးရှို့အသက်ခံရတဲ့အမျိုးသမီးအလောင်းရဲ့ဥကောင်းတဲ့ခါမှာတနက်တန်ရာကိုတွေ့ရှိရတာကြောင့် CND ကလွှဲပြောင်းစစ်ဆေးနေတယ်ဆိုတဲ့ဖြစ်စဉ်ပဲဖြစ်ပါတယ်။နေပြည်တော်ဥတ္တရသတိမြို့နယ်မကွေးကံပြားလမ်းမေးမှာမီးရှို့အသက်ခံထားရတဲ့အမျိုးသမီးရဲ့ရုပ်အလောင်းကိုစစ်ဆေးရမှာတေဆုံးသူရဲ့ဥကောင်းတဲ့ခါမှာတနက်တန်ရာတွေတွေ့ရှိရတယ်လို့နေပြည်တော်တိုင်းရဲတပ်ဖွဲ့မှယုံဝါသိရပါတယ်။အဲ့ဒီလိုတနက်တန်ရာတွေကိုစစ်ဆေးတွေ့ရှိခဲ့တာကြောင့်အဆိုပါမှုကို CND ကလွှဲယူပြီးစစ်ဆေးနေတယ်လို့လည်းရဲမှူးကြီးဇော်ခင်အောင်ကပြောပါတယ်။ဒါအပြင်ရဲတပ်ဖွဲ့ရဲ့မှုကိမှတ်တမ်းတွေကတေဆုံးသူဝတ်ဆင်ထားတဲ့ဆွဲကြိုးနဲ့ဟန်ချိန်တွေဟာ fancy ပစ္စည်းတွေမဟုတ်ဘဲစိန်တဲ့အစစ်မှန်တာဖြစ်တယ်လို့ရဲတပ်ဖွဲ့ဝင်တွေစီကသိရပါတယ်။နေပြည်တော်ရဲတပ်ဖွဲ့ကရဲမှူးကြီးကုကုအောင်ကဖြစ်စဉ်ဟာလူမှုရေးကိစ္စကြောင့်ဖြစ်ပြီးပစ္စည်းကြောင့်မဟုတ်ဘူးလို့ယူဆရပြီးတေဆုံးသူရဲ့ခေါင်းနဲ့ခါမှာတနက်တန်ရာတွေတွေ့ရှိရတယ်ဆိုတာမှန်ကန်ပေမဲ့မလိုလားအပဲနဲ့ရှုပ်ပွားမှုတွေဖြစ်မှာဆိုလို့တွေ့ရှိချက်တွေကိုမထုတ်ပြန်သေးတာဖြစ်တယ်လို့ဆိုပါတယ်။လက်ရှိအချိန်ဒီတေဆုံးသူမျိုးသမီးကဘယ်သူဘယ်ဝါဖြစ်တာဆိုတာကိုမသိရသေးလို့အခက်အခဲတွေရှိနေတယ်လို့လည်းသိရပါတယ်။ဖေဖော်ဝါရီလ18ရက်နေ့ကနေပြည်တော်မကွေးကံပြားကားလန်းမန်တိုင်အမှတ်၄ငန်းအနီးမှာရှိတဲ့ကိုင်းတော်ဆက်အနီးမှာမီးလောင်ကျွမ်းထားတဲ့အမျိုးသမီးရုပ်အလောင်းကိုပတ်လည်အနေထားနဲ့တွေ့ရှိခဲ့တာဖြစ်ပါတယ်။
Edipisengo, Navy or Dumashi, that yes can it a power. Tanang alone, she that yes can it go, people tabby. Lubio Tanjat Hamushimishigo, Mamia Songzanibi. They sold to Mudmiha, Athena said all she de Lule, Jetta Pawinaga so barre. Adi Muna Padabi, Tashay Nemi, yes can go. Pop, lay, yes on Natasanga. Jimu Poma, don't ya name, yes on Nayatene, a move point harder Lule, the Yabare. Saladins have been my piercing arrow, Natasanga Gunin Naladre. Nangan de Waloma, Milan Jamu, the one on the Jamie Bobby, Lucia Ute Soga, Natanguajo, Ome Ame Pipwaka, as would have pissed him at your body. Natasanga Gunin, Lati, Naladre, Nangan de Waloma, Milan Jamu Pissing, the one on the Jamie Pipwaka, Milan Mujo, Lucia Ute Songa, Louis Natanguajo, Mibi do Kayaka at your body. Nangan de one Milan Muridema, Bosamujo Pipwaka, Mia, Miazon Pibi, Goza Gojan Pipwaka body. Mibu Mijo, long and Mima Shisa Gojan. Let's say why I shall not say Mila Mumanga Jane. Lou shall long and Mima Shijay. Madamadu show me at Donza Shijay. Tommy Nessa Gojin to Bogger up your body. Nalad when Pina and Dandy Daji like Mila Mudene, Navy Romangaza Gojin, Yango Malisa Gojine, Mandilan and Dajima, Donza Jane to Bogger Body. Mila Mudit out Nangan the Wallow Mashide, Inj is our old, the town is a chow low. Say, Lo Yong Ayo, Korongalo, Milan Jongabi, Chatam of Niangazajo, so shunk up your body. Nala de Milan Mudine, a cheese of Milan Muma, Fabuila Sachoan in Yapang up your boggade, Shagonari Daji, Jimmy and the Pagama Shide, Blown Yu Jiva Milan Mushibi, Ne India Chosa Kunalo Milan Jongaga, Midazu Susuba, the town Jong Mibido Kayoka up your body. Bigger than the town Saligun, Nalade, Milan Jamu, Nea Goza Chalchamps Boggabi, Chatam of the Akunasajo, so shunk at Lulati Yabare. ကျွန်တော်တို့11 WDB ရဲ့ Cry Report အစီအစဉ်ကိုဒီမှာပဲခਿੱတရရနိုင်ပါတယ်။နောက်လာမယ့်ပတ်ဒီမှာလည်းပြည်သူတွေကြားမှာစိတ်ဝင်စားမှုမြင့်တက်နေတဲ့မူခင်းဖြစ်စဉ်တွေကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။